မင်္ဂလာပါရှင်ဒီကနေ့ CNN ရဲ့သတင်းမှမှန်အစီအစဉ်ကနေတင်ဆက်ပေးမှာကတော့ BBC သတင်းဌာနကအင်တာဗျူးဗီဒီယိုဖိုင်တစ်ခုကိုအသုံးပြုထားပြီးတော့ PDF တွေရဲ့တပ်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုပြီးဖြန့်ဝေနေတဲ့သတင်းအမှားပဲဖြစ်ပါတယ် BBC သတင်းဌာနကနေဒီဇင်ဘာ10ရက်နေ့က BBC သတင်းထောက်ကိုဝေဖြိုးကမြမအရေးကိုဆယ်စုနှစ်အဆက်ဆက်အနီးကဆောင်ကြည့်လေ့လာနေတဲ့ကျွမ်းကျင်သူဒေးဗစ်မက်တီဆန်ကိုဥပဒေပြင်ပတပ်ဖြတ်မှုတွေကိုဘယ်လိုထိန်းချုပ်မလဲဆိုတဲ့ခေါင်းစဉ်နဲ့ဆက်သွယ်မေးမြန်းထားတဲ့အင်တာဗျူးဗီဒီယိုဖိုင်ရဲ့ဒီစိတ်ပိုင်းကိုအသုံးပြုထားပြီး BBC သတင်းဌာနကနေတင်ထားတဲ့ပုံစံနဲ့သတင်းအမှားတစ်ခုကိုဖြန့်ဝေနေတာပဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုဖိုင်မှာ PDF တွေရဲ့တပ်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုတဲ့စာတန်းတစ်ခုကိုလည်းအနည်းအောင်နောက်ခံနေရှင်းသားထားပါသေးတယ်။အဲ့ဒီဗီဒီယိုဖိုင်နဲ့အတူအတိညာမဲခဲ့တဲ့ဗတ်တက်တွေရဲ့အကြမ်းဖက်လူတက်တဲ့လုပ်ရက်ကြောင့်ခေါင်းဆောင်ဖြစ်တဲ့ဒေါ်စုတာဝန်ခံရတော့မယ်။ NLD ပါတီကနေပေါက်ဖွားခဲ့တဲ့ NUG ဗတ်တက်တွေလူတက်အကြမ်းဖက်နေရာကိုနိုင်ငံတကာတိကုံကြပြီးတမူးပြစ်စင်မှာဒေါ်စုရဲ့နောက်လိုက်တွေအကြမ်းဖက်လူသက်ခဲ့တာကိုကဘာကတိခဲ့ကြပြီဆိုပြီးရေးသားထားတာပါ။အဲ့ဒီအသုံးပြုထားတဲ့ဗီဒီယိုဖိုင်ကိုဖွင့်ကြည့်မယ်ဆိုရင်မြမအရေးကျန်းကျင်သူဒေးဗစ်မက်တီဆန်က PDF တွေရဲ့တပ်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်လို့ပြောဆိုထားတာဘာတစ်ခုမှမပါဝင်ပဲ။တမူးပြစ်စင်အင်းစိန်ထောင်ပေါက်ကွဲမှုဖြစ်စဉ်မန္တလေးမှာကလေးကျောင်းသွားပို့ပြီးအပြန်အသက်ခံရတဲ့ဇနီးမောင်နှံကိစ္စမျိုးတွေကသူ့အမြင်မှာဆေးရဆွေးမှုအထိတက်ရောက်စေနိုင်လောက်အောင်ဆိုးရွားပြင်းထန်ပါတယ်ဆိုပြီးတော့ပဲပြောထားတာပါ။ဥပမာအဖြစ်တမူးမျိုးမှာဖြစ်ခဲ့တဲ့ဆိုတော့အခုလက်တလောမှာပြန့်နှံ့လာတဲ့ဗီဒီယိုတွေကအမျိုးသမီးတယောက်လမ်းပေါ်မှာတပ်ဖြတ်ခံရတာမျိုးတခါအင်းစိန်ထောင်မှာဘုံခွဲတဲ့ဖြစ်ရမျိုးနဲ့မန္တလေးမှာဆိုလဲတမီးငယ်ကိုကြောင်းသွားပို့ပြီးအပြန်အသက်ခံရတဲ့ဇနီးမောင်နှံရဲ့ကိစ္စမျိုးဒါရီယာကျွန်တော်အမြင်မှာတော့စစ်ရာဇဝင်မှုထိတယောက်စီနိုင်လောက်အောင်ဆိုးရွားပြင်းထန်ပါတယ်ဒီလိုကိစ္စမျိုးတွေမှာဆိုရင်မှားပေမဲ့လက်တင်ခံမှုအခြေခံအကြောင်းတွေရှိတယ်ဆိုပြီးအတွေးအခေါ်တိဆောက်တာမျိုးအကြောင်းပြချက်ရှာဖွေတာမျိုးတွေလှုပ်ဆောင်လို့မရနိုင်ပါဘူးကျွန်တော်ဥပမာပေးပြောခဲ့တဲ့ဖြစ်ရတဲ့အပါအဝင်ကိစ္စရတဲ့ချူတွေဟာအလွန်အကျွံလောက်ရတဲ့တပ်ဖြတ်မှုတွေဖြစ်ပါတယ်9မိနစ်ကျော်ရှိတဲ့အဲ့ဒီအင်တာဗျူးအပြည့်စုံကိုနားဆင်ကြနေဆိုရင်တော့ BBC Burmese မှာရှာဖွေပြီးတော့ကြည့်ရှုနားဆင်နိုင်ပါတယ်အဲ့ဒီအင်တာဗျူးအပြည့်စုံထဲမှာလည်း PDF တွေရဲ့တပ်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုတာမပါဝင်ပါဘူးတော်လိုင်းရေးမှာအလွန်အကျွံတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးဘယ်သူတွေကထိန်းညှိပေးရမလဲဆိုတာကိုမြမအရေးကျွမ်းကျင်သူဒေးဗစ်မက်တီဆန်ရဲ့ပြောဆိုမှုကိုလည်းဖွင့်ပြပေးလိုက်ပါတယ်ဒါပေမဲ့မြို့ပြနေရာတွေအပါအဝင်တိုက်ပြည်တနန်တလျာမှာလက်နက်ကင်ပြိပခါကျယ်ပြန့်နေတာဖြစ်တဲ့အတွက်ပေါ်ပေါက်နေတဲ့အုပ်စုတွေလှုပ်ရှားမှုတွေဟာကင်းကနန်းအတိအကျနဲ့ပြောနိုင်မှုဆိုရင်တော်တော်စူးစမ်းရမှာဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာဥဆောင်မှုကဏ္ဍမှာရှိနေသူတွေစီကအင်မတန်တိကျပြတ်သားတဲ့လမ်းညွှန်ချက်တွေသတင်းစကားတွေရှိနေဖို့အရေးကြီးပါတယ်EAO ရဲ့ NUG နဲ့ PDF ခေါင်းဆောင်ပိုင်းတွေစီကသာမကလူမှုအတိုင်းဝိုင်းတွေကခေါင်းဆောင်တွေကပါဝိုင်းဝန်းထိမ့်ညှိပေးကြဖို့လိုပါတယ်အလွန်ကျွံလောက်ရတဲ့တပ်ဖြတ်မှုတွေဟာအကြောင်းပြချက်ပေးလို့မရနိုင်တဲ့ကျူးလွန်မှုတွေဖြစ်တဲ့အတွက်လက်တင်မခံကြောင်းရှုတ်ချကြောင်းပြောကြဆိုကြရမှာဖြစ်ပါတယ်အရေးအကြီးဆုံးလို့ကျွန်တော်မြင်တဲ့အချက်ကတော့အဲ့လိုတရားလက်လွတ်တပ်ဖြတ်မှုတွေဟာလူသားမဆန်မှုစစ်ရာဇဝတ်မှုမြောက်မှုလူအခွင့်အရေးချိုးဖောက်မှုဆိုတာတွေထက်တောင်ကျော်လွန်တဲ့နောက်ဆက်တွဲတက်ရောက်မှုတွေဖြစ်ပေါ်စေပါတယ်အဲ့ဒီအပြုမှုတွေဟာဆရာနာရှင်စန့်ကျင်ရေးခုခံတော်လှန်ရေးကြီးတစ်ခုလုံးရဲ့ပုံရိပ်ကိုပြည့်ရွံ့စေပြီးတော်လှန်ရေးကိုသေးတိမ်စေပါတယ်ဒါတော့တော်လှန်ရေးပုံပြီးထိရောက်ဖို့ဆိုရင်စီကံတကြနဲ့အင်အားကိုထိန်းချုပ်လှုပ်ဆောင်နိုင်ကြဖို့အရေးကြီးပါတယ်အဲ့လိုမှမဟုတ်ရင်တော့လက်တုံ့ပြန်မှုလက်စားချေမှုအပေါ်မှာအာယုံစိုက်နေတဲ့သတ်ဖြတ်မှုစက်ဝိုင်းကြီးအဆက်မပြတ်လည်နေတော့မှာဖြစ်ပါတယ်အဲ့ဒီအခါမှာမြမလူအဖွဲ့အစည်းဟာလည်းစစ်တပ်ကြောင့်အကွဲအကွဲပြားပြားဖြစ်နှစ်နေပြီးတာထက်ပိုလို့တော့အစိတ်စိတ်မှောင်မှောင်ဖြစ်သွားမဲ့အန္တရာယ်ရှိနေပါတယ်ကျွန်တော်ပြောခဲ့သလိုခေါင်းဆောင်မှုကဏ္ဍကသူတွေအနေနဲ့ဒီဖြစ်ရမျိုးတွေအပေါ်စုံစမ်းစစ်ဆေးတာတွေအရေးယူကြံတွေတာတွေပြုလုပ်ဖို့လိုပါတယ်အဲ့လိုမှမဟုတ်ရင်တော့ပိုးပြီးဆိုးရွားလာဖို့ပဲရှိပါတယ်ဒါတွေကိုကြည့်ခြင်းအပြင် PDF တွေရဲ့တပ်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုပြီးတော့အခုလိုရေးသားဖြန့်ဝေနေရတဲ့ဟာသတင်းအမှားပဲဖြစ်ပါတယ်ပြည်သူလူထုအနေနဲ့လည်းဆိုရှယ်မီဒီယာမှာမြင်တွေ့ရတဲ့သတင်းအကြောင်းအရာတွေဟာမှန်ကန်မှုရှိမရှိဆိုတာကိုဥစွာရှာဖွေစစ်ဆေးပြီးမှပြန်လည်မျှဝေကြဖို့လဲ CNN ရဲ့သတင်းအမှားမှန်စစ်ဆေးကနေတိုက်တွန်းလိုက်ရပါတယ်